အောင်မြင်လာတာနဲ့အမျှ၃နှစ်နီးပါးကြာလာတဲ့နဲ့အမျှအချင်းချင်းရန်ဖြစ်အောင်အချင်းချင်းအထင်မြင်တွေလွဲမှားအောင်တွေးခွဲလာတယ်။ဘုန်းတို့ပြည်သူတွေကြားဖို့မှာပေါ့ဖြတ်လေးဖြတ်ဆိုတာဒီဖြတ်လေးဖြတ်ဆိုတဲ့ stick ကိုအင်္ဂလိပ်ကကျင့်သုံးခဲ့တယ်။ဩစတြေးလျတို့ကဒါကျင့်သုံးခဲ့တယ်။အဲ့ဒီဖြတ်လေးဖြတ်စနစ်တွေထဲမှာအမှန်တမ်းမှကြောက်စရာကောင်းတဲ့ဖြတ်ဟာဘာလဲဆိုရင်တယောက်နဲ့တယောက်ရန်သူလူတွေဖြစ်သွားအောင်တယောက်နဲ့တယောက်စိတ်ဝမ်းကွဲအောင်တယောက်နဲ့တယောက်ရန်ဖြစ်အောင်တယောက်နဲ့တယောက်ထသက်အောင်ပြည်သူတွေကြားမှာတွေးခွဲတဲ့ဖြတ်ရန်တိုက်ပေးတဲ့ဖြတ်ဟာအမှန်တမ်းမှကြောက်စရာကောင်းတယ်အဲ့ဒီဖြတ်ဟာအောင်လဲအောင်မြင်တယ်နော်မရအောင်လိုက်အလိုကြကပြနေတဲ့ထောက်ပို့တွေတယောက်နဲ့တယောက်လိုက်ပြီးတော့သူကခိုးပါတယ်ငါကမခိုးပါဘူးအဲ့လိုအချင်းချင်းတွေလိုက်ပြီးဆွဆွဲကြတယ်နောက်ပြည်သူတွေကအဲ့ဒီထောက်ပိုးတွေကိုမယုံကြည်ကြတော့ဟိုလူကပြောရတယ်ဟိုလူကတခိုးဒီလူကပြောရတယ်ဒီလူကတခိုးဟိုလူကပြောရတယ်ဟိုလူကဈေးဆိုင်နေတယ်ဒီလူကပြောရတယ်ဒီလူကဈေးဆိုင်နေတယ်အဲ့တော့ထောက်ပိုးတွေအကုန်လုံးချမ်းသာကုန်ကြပြီထောက်ပိုးတွေအကုန်လုံးဈေးဆိုင်နေတယ်နေကြပြီထောက်ပိုးတွေအကုန်လုံးတိုက်တွေကားတွေပိုင်ကုန်ကြပြီအဲ့လိုအချွင်းချင်းရန်နေဖြစ်တွေးကွဲအဲ့ဒါမဲအောင်လိုင်းအလိုကြပဲမဲအောင်လိုင်းကအဲ့ဒီလိုတော်လေးသမားအချင်းချင်းရန်ဖြစ်အောင်အထင်လွဲအောင်တွေးကွဲအောင်တော်လေးသမားအချင်းချင်းဇက်နာအောင်ဇက်ပြက်အောင်မုန်းတီးအောင်ရန်တိုက်ပေးတဲ့ဖြတ်ကိုသူကကျင့်သုံးတယ်နေဝင်62ခုနှစ်မှာအာနာသိမ့်တယ်တော်ရဟိသမားတွေအချင်းချင်းဇတ်နာအောင်သွေးကွဲအောင်ရန်တိုက်ပေးတယ်ရှေ့ကရခုနှစ်မှာစောမှာအာနာသိမ့်တယ်တော်ရဟိသမားတွေအချင်းချင်းဇတ်နာအောင်သွေးကွဲအောင်ဖြိုခွဲတယ်ရန်တိုက်ပေးတယ်92ခုနှစ်မှာဂိညုံတို့တန်ချွေတို့အာနာသိမ့်တယ်တော်ရဟိသမားတွေကိုဇတ်နာအောင်သွေးကွဲအောင်ရန်တိုက်ပေးတယ်ဟော1949ခုနှစ်မှာတိုင်းရင်းသားလက်နက်ကိုင်တွေကမြန်မာပြည်အစိုးရကိုတိုက်တယ်တိုင်းရင်းသားလက်နက်ကိုင်တွေအင်အားရော့အောင်ဆိုပြီးတော့တိုင်းရင်းသားတွေအချင်းချင်းသွေးကွဲအောင်ရန်တိုက်ပေးတယ်အဲ့ဒီရန်တိုက်ပေးတာဘယ်လောက်တော့အောင်မြင်လဲဆိုရင်ကရင်ဆိုရင်အစိတ်စိတ်အမွားမွားကွဲသွားတာကရင်နေတာဒီကနေ့စီးလုံးမယ်ဆိုရင်လေသူတို့ကရင်ပြည်နယ်ကိုသူတို့ကိုပိုင်အုပ်ချုပ်လို့ရတယ်ကရင်နေမစည်းလုံးကြအောင်မငြင်းငြင်းကြအောင်ဒါတိတ်တနာစရာကောင်းတယ်တိတ်နှမျောစရာကောင်းတယ်ဘဘုံတို့ကကရင်နေကိုစည်းလုံးစေခြင်းနဲ့ညီညွတ်စေခြင်းနဲ့တမီရဲနေတရေရဲတောက်ပြီးတော့ကောင်းစေခြင်းနဲ့အဲဒီလိုကရင်နေအစိတ်စိတ်မောမောကွဲအောင်ဦးနူတို့နေဝင်းတို့စောမောင်တို့တန်းရွှေတို့ခင်ညွန့်တို့အကုန်လုံးကခက်အဆက်ဆက်ရန်တိုက်ပြီးတွေးခွဲလာကြတာအဲ့တော့ကရင်တွေအစိတ်စိတ်မှမှာကွဲကရင်တွေအစိတ်စိတ်မှမှာကွဲတော့မြန်မာစစ်တပ်ကိုလုံးဝအာခံလို့တုပလို့မနိုင်တော့ကရင်တွေဘလောက်တောင်ကွဲသွားလဲဆိုအဖွဲ့ပေါင်း9ဖွဲ့10ဖွဲ့လောက်ကိုကွဲသွားတယ်ကရင်ထဲမှာ BGF တဲ့ DKBA တဲ့ကောတူလေးတဲ့ KNU တဲ့ KNLA တဲ့ KMDO တဲ့နောက်တပ်မဟာတွေကလည်း1 2 3 4 5 6 9အများကြီးပဲအစိတ်စိတ်အမွာမွာအကုန်ကွက်ပြက်သွားတယ်ကရင်နေအဲ့လိုအစိတ်စိတ်မွာမွာကွက်ပြက်သွားတော့စ sedekah nuakuero jasuerabo sedekah turang wentai siya melubu sedekah luro jidi kaya cincin ku pian dai kai nai di kaya cincin ku pian dai kai na aku sedekah turang wentai siya melubu ayo kaya cincin cha jare ya kai ku le na pue piang tu kue pi dai jadi AAUALE 呢 AAB 所以咯，那块票对块比来的，还有亚开面呢嘛，亚开在那那块票多啊嘞。现在收入是呢 RCSS SSPB， 那块票多啊嘞，喏，那块票多啊嘞，现在收入那块票多啊。 Now, palang dapwe, boo dapwe, lahu dapwe so yo. Taka dapwe di bola biya yo. Miyaji we, miyaji we. Tajau, di sida ha. Ne bangko ne se jo, tayin dari ku, piu kwe re ni hama. Tu dongke ra, yandai bide piya. They go out me get it, do go dying that in Madolan nine la auntie. The bound connoisseur out me get it. I wouldn't around as a day, around as a don't know, dollar ye mother. The young I be a piaco way to sell a be gentone, out me an ave. Out me an ave. A good ye labor won't know, dollar him. Young lady out, Daija, Kaija. 人撇家、摔车家、包客家、别表家、围班家、扫描家，哎呦，没有那个我都太近了。对啦，我都嘛高中认那些的，哎，认那哈，我下个来为他们好。然后我第二个为他们好，第二个为他们好，第二个为他们好，我都不怕别人帮我。 Unu lada tega dong la gere, yandai bide piasure lenda jinga ruma sire. Eri yandai bide piasure lenda jia. Ngaru bobari lada tega, ngaru boi sida jiga dong sue la gere, akauzo lenda ji. Eri akauzo lenda jigu, biduri regu pilai, nuyudolai loni reduri regu pilai. 哎，你比如嘞，哎，你牛多嘞，白多嘞，公路对过公来呗，俺如果摊子有没？摊子有没？他叫你没有来弄实的哈，你包括那就叫哎，你现在比嘞偏少嘞，人家一直苦嘞个呗，都端端正正一东西给啦，哎嘛，他妈个奥秘给嘞，超市那股那个。 多了一把叫凶给他的，现在这个那个多了一把叫凶给他的，古人那个那个多了一把叫凶给他，但是他人家干的多了一那帮可能在叫把叫凶给他的，哎，现在别的人家几个没看那一路凶给他，现在别的人家觉得，这个农业没有，这个体育的，农嘞农业呢？ 踢来踢要的，喏，哎，人家别的人那几个别来比谁，到来伊他妈的够了，啊，轻轻的拍公家，轻轻的扫描公家，轻轻的包看公家，轻轻的眼皮公家，轻轻的白眼巴扎的表家，三家、四家、大家、撇家，哎，哎嘛，到来伊也比多啊，哎嘛，到来伊比多啊比。 他叫没有来个，爸妈老些还没留，哎，现在为了便宜，这口味东来啥呢？到了伊他妈的，他妈一些些凶给的，凶给的，凶给的，啊，过来呗！哎，现在为了便宜的，人家几个东呢变个嘛，炒呢哎呦喂！ Kali dengar itu, tashu api, jalan api, pembunuh lotare no, lotare. Kali liwa suri, tempat ini. တေချာချာ လေ့ကျင့်ထားတဲ့ ခလေးတွေ 6 နှစ် 9 နှစ် 10 နှစ် 9 နှစ် 10 နှစ် အဲ့လို မထင်မှတ်လောက်ရ ခလေးလေးတွေကို ဒါ တော်လိုင်းဘတ်တော်သားကြီးတွေကို ထည့်ထားတယ် ဒါ အကောင်းဆုံး ဒလန် အကောင်းဆုံး တရှိုးတွေ နောက် ယူပေါ်နေတဲ့ အယူလို အပေါ်လို စိတ်မနှံ့နဲ့ သူလိုနဲ့ ခလေးတငယ်တွေ အယူတွေ ပုံစံ ဖမ်းပြီးတော့ အခုတော်လိုင်းကြီးတွေကို လွှတ်ထားတယ် ခင်ညွန့်လက်ထက်တုန်းကဆိုရင် စုံတော့ နာမည်ကြီးရဲ့ဆို အယူတွေပေါ့ အယူတွေလို အမိုက်ကောက်တွေလို ဘာလို ညာလို အခုတော်လိုင်းဘတ်တော်သားကြီးတွေကို ရောက်လာလိမ့်မယ် အဲ့ဒါ ဒလန်တရှိုးတွေ နောက် PDF ကို စိတ်နာသွားတဲ့သူတွေ နော် PDF တွေကို စိတ်နာနေတဲ့သူတွေလည်း အများကြီးရှိတယ် အများကြီးရှိတယ် အဲ့ဒီ PDF တွေကို စိတ်နာနေတဲ့သူတွေကို အသုံးပြုပြီးတော့ တရှိုးအဖြစ် ဒလန်အဖြစ် ပြည်သူကြားထဲ တော်လိုင်းသမားတွေကြားထဲ ထိုးထည့်လိုက်မယ် နောက် CDN လုပ်လာပြီးတော့ စစ်တပ်ထဲမှာ ဘိုးတွေ တာမန်စစ်သားတွေ CDN လုပ်လာတယ်ဆိုပြီးတော့ CDN လုပ်လာမယ် နော် အဲ့ဒါတွေကိုလည်းဘုန်းဘုန်းတို့ သတိထားရမယ် အဲ့ဒါတွေအခု အဲ့တချို့တွေ ဒလန်တွေကို အခု ထိုးထည့်ထားတယ်ပေါ့နော် ဒါကြောင့် စစ်တပ်က နှစ်ပေါင်း 80 ကျော် ကျင့်သုံးလာခဲ့တဲ့ အကောင်းဆုံးလက်နက်ဟာ ရန်တိုက်ပေးတဲ့ဖြတ် နောက်တစ်ခုက အခုပဲခူးမြို့မှာမကြသေးမိကပြီးဆုံးသွားခဲ့တဲ့ရေကြီးတာပဲခူးမှာရှိတဲ့အဖိုးဖွားတွေကပြောကြတယ်ငါတို့ဘဝတစ်သက်မှာအသက် 60 အဖိုးဖွားတွေ အသက် 80 အဖိုးဖွားတွေ အသက် 80 အဖိုးဖွားတွေ ငါတို့တစ်သက်မှာဒါမျိုးရေကြီးတာခမမကြုံဘူး ဘယ်ကြုံဘူးမလဲဗျ တဘာဝဘေးအန္တရာယ်ကအဲ့လောက်မဆိုးဘူး နော် တဘာဝဘေးအန္တရာယ်ကအဲ့လောက်မဆိုးဘူး အခုပဲခူးရေကြီးတဲ့တရားခံဘယ်သူလဲ မင်းအောင်လှိုင် အခုရှမ်းပြည်နယ်တောင်ပိုင်းမှာလည်းရေတွေဖောက်ချတယ် လွိုင်ကော်မှာလည်းရေတွေဖောက်ချတယ် မော်ဘီမှာလည်းရေတွေဖောက်ချတယ် လှဲကူးမှာလည်းရေတွေဖောက်ချတယ် ပဲခူးမှာလည်းရေတွေဖောက်ချတယ် မတ္တရာမှာလည်းရေတွေဖောက်ချတယ် ဘာဖြစ်လို့အဲ့လိုရေတွေတမင်တကာဖောက်ချနေရလဲ ဖြတ်လေးဖြတ်ထဲမှာ ဒုတိယအဓိကကျတဲ့ဖြတ်ဟာရိက္ခာဖြတ် ဖြတ်လေးဖြတ်ထဲမှာပထမအဓိကကျတဲ့ဖြတ်ကရန်တိုက်ပေးတဲ့ဖြတ် ဒုတိယအဓိကကျတဲ့ဖြတ်ကရိက္ခာဖြတ်တဲ့ဖြတ် အခုတော်လှန်ရေးကြီးကအောင်မြင်လာတော့ မဲအောင်လှိုင်စစ်တပ်ထဲမှာအခုစိုးဝင်းနဲ့မဲအောင်လှိုင်အာဏာပြန်သိမ်းမလို့လို့ကောလာဟလသတင်းတွေထွက်လာတော့တဲ့အချိန်မှာအခုမဲအောင်လှိုင်တို့ဟာအချင်းနေမဟန့်တော့ဘူးမဟန့်တော့မစားရတဲ့အမဲကိုသိမ်းနဲ့ပတ်တော့မယ်ငါတို့မှဒီတိုင်းပြည်ကိုမအုပ်ချုပ်ရရင်ဒီတိုင်းပြည်ကိုအကောင်းတိုင်းမထားခဲ့နိုင်ဘူးဒီတိုင်းပြည်ပြည့်စည်ရမယ် ဒီတိုင်းပြည်မုံမုံညံ့ညံ့ဖြစ်စေရမယ်ဒီတိုင်းပြည်ပြည့်စည်ရမယ်မီးလောင်ပြားချဖြစ်စေရမယ်ကဲအဲ့တော့ငါတို့မှမအုပ်ချုပ်ရတဲ့ဒီတိုင်းပြည်ကိုငါတို့ဘာလုပ်မလဲပြည်သူတွေကတော်လှန်ရေးကိုထောက်ခံနေတာအဲ့တော့တော်လှန်ရေးကိုထောက်ခံနေတဲ့ဒီပြည်သူတွေကိုသူတို့ဘာလုပ်မလဲပြည်သူတွေစိုက်စားတဲ့စံရီစပါကောက်ပဲသီးနဲ့နေအကုန်လုံးကိုရေမြုပ်အောင်လုပ်မယ် လက်နက်ကိုင်တွေလည်းငတ်ပြည်သူတွေအတိုင်းသားလက်နက်ကိုင်တွေလည်းအကုန်ငတ်ဖို့အဲ့တော့မဲအောင်လှိုင်ကအကြံပိုင်တယ်နော်အကြံပတ်ဆက်တယ်နော်မကောင်းတဲ့နေရာမှာရုပ်မာတဲ့နေရာမှာညံကောင်းတယ်လို့ခေါ်တယ်အဲ့ဒါကိုဟိုတို့ပါဠိလိုမိစ္ဆာညံနဲ့နော်မိစ္ဆာသင်္ကပ္ပမိစ္ဆာဝါစာမကောင်းတဲ့အကြံမကောင်းတဲ့အစကား မကောင်းတဲ့ဉာဏ်နေနော်မကောင်းတဲ့ဉာဏ်နေမိစ္ဆာဉာဏ်မိစ္ဆာသင်္ကပ္ပမိစ္ဆာဝါစာအဲ့တော့ Mayanga Yomare Niama, Nayamashibu, Kabajo on Yomare Yomare Niamale Niagone. Tu Manino Usra, tu Dide Manino me do do nga di dimigo, Ocholumea, and di dimigo, Mamunia Pia Lome, Milan Piaja Lome, Luri Dokaya Napia Lome. I don't Luri Sibura Cowbed in and signs about it, Gorogo, Jimio or Lomesui. Tanagoruma is a Yikadari Gon Pouchai. 但没泡茶他，阿姑不过嘛是的，那炒菜铺泡的，那现在铺泡的，那锅子铺泡的，阿够咯，阿够咯，标比多比，多罗也不挖得的嘛，阿姑有盐没几步步的，阿姑家嘛把路土土在那野鸡啊来，阿皮个新鲜的，没有来，他们有马路，野鸡啊。 但那个龙马是的，伊家那里，公泡茶嘛咯，野鸡比啵，野鸡罗把别嘞，比如晒下来高白的呢，晒下来，阿公龙，野苗公咯，高白的呢，晒下来，阿公龙，别是松松公那啵，哎，罗拉咩桑呀的嘛，拉咩女呀的嘛，碰到比度哩，晒下来把高白的那里，阿公龙，公龙，下巴多比。 把那多撒家么嘞，口水表白晒呀罗嘛，哎罗口水表古龙阿达比山么子口水表得透过得透那汤东东里上头有撇断来嘞，哎罗阿古路，苗妈那个那那个龙带上你嘞，把叫野里鸡呢就没有来有马路，把叫有马来就跑跑路，流到嘞有套看你嘞，比度哩哟。 流到嘞，白多的，冷那个呀，山里头把的高白的呢，阿公路别是松松，但没流的，但没流的。阿姑把锅巴，石灰的个，斜背都看得了个，姑娘的路路呢。 不过嘛，社会也规定，过年的，俺们那过年啦么，过年都要要呢，不然现在印尼过来下边哟，现在大个也没有大个，官方也没有了。比如嘞，你印尼过泡春过有没得漏的？社会也规定啊。然后这个阿姑，当然俺老大人呢，写呗。 กูญีเกซะยีอภွဲ့ปี้ตุริကိုအခုစစ်တက် အဲ့ဒီစေတနာဝန်ထမ်းတွေကတော်တော်ဆိုးတဲ့កောင်းနေပဲအလိုက်မသိတဲ့កောင်းနေပဲဆိုပြီးတော့အဲ့ဒီစေတနာဝန်ထမ်းတွေကကိုယ်ဖမ်းထားတယ်တဲ့ဗျာဟုတ်တယ်သူတို့ကလည်းတမင်တကာလောက်ပါတယ်ဆိုမှတော့စေတနာဝန်ထမ်းတွေသွားကူတော့ဖမ်းတာပေါ့နော်နောက်တစ်ခုကအခုဝါပြည်နယ်ကတရုတ်နိုင်ငံသားအွန်လိုင်းငွေကြေးလိမ့်လဲသူ 那套里啊，尼巴古潘西里阿古，德国古，别靠多加比喏，德国阿罗西尼的online online မြန်မာနိုင်ငံထဲကပြည်သူတွေစီကလည်းလိမ့်နေတရုတ်စီကလည်းလိမ့်နေထိုင်းကလည်းလိမ့်နေတကဘာလုံးစီကပတ်လိမ့်နေအဲ့ဒီငွေလိမ်ကိုအခုတရုတ်ဆိုရကဖမ်းတာ 400 နီးပါးရှိတယ်တချို့ကိုကန့်ခရိုနီတွေတချို့ဝခရိုနီတွေဝလက်နက်ကိုင်တွေအခု BGF တွေသူတို့တွေကအစတရုတ်အလိုရှိနေတဲ့လူလိမ်ကိုင်းနေတဲ့ပါနေတာလူလိမ်ကိုင်းနေတဲ့ပါတယ်ဒါကြောင့်လူလိမ်ကိုင်းနေဆိုတာတရုတ်နဲ့တရုတ်တက်လူလိမ်ကိုင်းမဟုတ်ဘူးတရုတ်ဗမာလူလိမ်ကိုင်းနေပေါ့နော်ဗမာဆိုတော့ဗမာမဟုတ်ဘူးကိုကန့်ဆိုလဲကိုကန့်ဝဆိုလဲဝတာချီလိတ်ဆိုလဲတာချီလိတ်ကရင်ဆိုလို့ရှိရင်လည်း DKPA အဲ့လိုတိုင်းသားတွေနဲ့ပေါင်းပြီးတော့တရုတ်တွေက online ငွေလိမ်ကိုင်းတွေလုပ်ကြတာအဲ့တော့ကဘာသူကဘာသားတွေဒုက္ခရောက်ကြတာပေါ့အခုတရုတ်ကအဲ့ဒါတွေကိုအခုစနစ်တကျနဲ့စီမံချက်တွေကိုလိုက်ဖမ်းနေတာပေါ့နော်ဒါတော်တော်လေးကောင်းတယ်ပေါ့ဗျာဟောလေးကောင်းတယ်ပေါ့အဲ့တော့ဒီကနေ့တက်တင်သတင်းချင်တွေကိုဒါဘုံဘုံကပြည်သူတွေကိုသုံးသက်တင်ပြခဲ့တယ်မဲအောင်လှိုင်စစ်တပ်ဟာ2023ကုန်ကဏီဆက်ဆက်ဖြစ်လာတာနဲ့တပြိုင်နက်တည်းတက်ထဲမှာပြိုကွဲမှုတွေတက်တွင်းသဘုံထမှုတွေကအခုကောလာဟလတွေတော်တော်များလာတယ်ဖုံဖုံတို့ကအဲ့ဒါတွေနဲ့ကျင်နဲ့မနေပဲနဲ့အခုမဲအောင်လှိုင်ဘက်ကတံပြန်စစ်စင်ရေးတွေကိုလည်းသတိထားတဲ့နဲ့အခုမဲအောင်လှိုင်ဘက်ကတံပြန်စစ်စစ်ရေးတွေကဘာတွေလဲခလေးတွေကိုပြည်သူကြားတွေထဲမှာလွတ်မယ်ခလေးတွေကိုတော်လိုင်းသမားတွေကြားတွေလွတ်မယ်တချို့တွေလုံးမယ်နောက်ယူကျင်အောင်ဆောင်တဲ့သူတွေကိုပြည်သူတွေကြားထဲမှာဖြန့်ကျက်ထားမယ်တော်လိုင်းသမားတွေကြားထဲမှာဖြန့်ကျက်ထားမယ်ဟောနောက် PDF အချင်းချင်း UG အချင်းချင်းနောက် CDN တွေလောက်ခိုင်းအမျိုးမျိုးအဖုံဖုံဒလန်တရှိုတွေကိုတော်လိုင်းသမားလက်နက်ကန်နေတဲ့ကိုဖြန့်ကျက်ပြီးဝင်လာလိုက်မယ်ဟောဘုံတို့ကိုဗစ်ရောဂါပိုးလိုပဲအန္တရာယ်ရှိတယ်မဖိတ်ခေါ်ပဲနဲ့ရောက်လာလိုက်မယ်ကိုဗစ်ရောဂါပိုးလိုပဲစစ်ခွေးတွေဘက်ကဒလန်တွေတရှိုတွေမထင်မှတ်လောက်တဲ့သူတွေကိုဗစ်ပိုးလိုပဲအန္တရာယ်ရှိတယ်မခေါ်ပဲနဲ့ရောက်လာလိုက်မယ်အဲ့ဒါတွေကိုသတိထားဖို့လိုတယ်စီရီယန်လောက်လာပြီးငါတို့ဘက်ဝင်လာတယ်ဆိုပြီးတော့ဖိတက်မနေကြနဲ့ဟာဘူကြီးဘသူကတော့စီရီယန်လောက်လာတယ်ငါတို့ဘက်ဝင်လာတယ်ဆိုပြီးတော့ဖိတက်မနေကြနဲ့ပိတ်လိုက်မယ်မျိုးကန်းခွန်ကြလိုက်မယ်ဘယ်ရဲခွေးတွေကတော့ငါတို့တဲ့ကိုပူပေါင်းလာတယ်ဒါကြောင့်စစ်ခွေးအကြီးစားရဲခွေးကြီးစားစစ်ခွေးအသေးစားရဲခွေးအသေးစားတွေ CDN လောက်လာတယ်ဆိုပြီးတော့ဖိတက်မနေနဲ့ဒလန်တရှိုတွေဟာကိုဗစ်ရောဂါပိုးလိုပဲမဖိတ်ခေါ်ပဲနဲ့ဝင်လာပြီးတော့မှကိုယ့်ရဲ့အသက်ကိုပါနှုတ်ယူသွားလိုက်ပဲဒါအန္တရာယ်ရှိတယ်သတိထားကြပါအဲ့ဒီစစ်ခွေးတွေဘက်ကတံပြန်ဒလန်တရှိုပူးသက်တွေ့ကိုသာဘုံဘုံတို့သတိထားနိုင်မယ်ဆိုရင်နွေဦးတော်လည်းအဆုံးသက်ကြီးဟာမထိခိုက်မနာကျင်မနဲ့မြဲမြဲဆန်ဆန်ပြီးဆုံးသွားမယ်ဆိုတာကိုဘုံပြောကြရင်းနဲ့ပဲဘုံရဲ့ like လေးကိုဆုံးသက်လိုက်ပါတယ်ဗျာအားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေ